မွန်ပြည်နယ်အတွင်းရှင်နေကင်းရှင်နဲ့စီကံပြည့်ရှင်များဖန်ဆီအရေးယူရန်စီမံချက်ရေးဆွဲဆောင်ရွက်သွားမယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ဝင်လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဗိုလ်မှူးကြီးနေထွန်းဦးကပြောပါရယ်စီမံချက်မှာလှုပ်ဆောင်သွားမယ့်အချက်တွေနဲ့ပတ်သက်ပြီးတော့လည်းဗိုလ်မှူးကြီးနေထွန်းဦးကအခုလိုပြောပါရယ်မြင်လာတယ်အသိပညာပေးမှုမှလည်းမြင်လာတယ်ဒါပေမဲ့ဝန်တော်လူရော့သွားသလားဆိုတော့မရော့ဘူးအမှုအနေနဲ့ရောက်အောင်ရော့မယ်ဒေဆုံးမှုမှမရော့ဘူးဆိုတာတော့တွေ့ရတယ်ဖြစ်လိုက်တာနဲ့တည်တယ်တခဏတည်ပြီးတော့မနေ့တနေ့ရနေပြီးလင်းမှာဖြစ်သွားတဲ့ကိစ္စဒီကိစ္စတွေတော်တော်များများတွေ့တယ်အဲ့မှာမှကျွန်တော်တို့ဒါသူ့နှိမ့်လိုက်မှာကျွန်တော်တို့ဒါမြို့နယ်လိုက်ဖြစ်ပွားမှုနဲ့ရင်တက်မှုကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒါ2016 19 18ဒီသုံးခုလောက်မှာကြည့်မယ်ဆိုကြိုက်ချိုအများဆုံးပဲသတ်ထုံအများဆုံးပဲပြီးသွားရင်ပေါ့လေပေါ့တရားသက်တွေ့ရအားလုံးမှာခုနအမှုတွေရှင်းလိုက်ကမှလည်း900ကျော်ဖြစ်တယ်20162016ခုနှစ်မှာဆိုရင်994မှုဖြစ်တယ်2019 915မှုဖြစ်တယ်2018 638မှုဒါလက်ရှိဒီဇင်ဘာ19ရက်ဖြစ်တယ်အသေးဆုံးမှုကိုပြန်ကြည့်မယ်ဆိုရင်လည်းဒါ2016မှာကြားမောက်ပေါင်းသေဆုံးတာ318မှုရှိတယ်2019မှာ335မှုသေသွားတယ်2018ဒီဇင်ဘာ19ရက်က322မှုဒါသေဆုံးမှုအထိဖြစ်ခဲ့တယ်ဒဏ်ရာရမှာကြည့်မယ်ဆိုရင်2016မှာ13282019မှာ1592ဦးဖြစ်တယ်ဒီ2018ဒီဇင်ဘာ19ရက်မှာ1363ဦးတိဒဏ်ရာရမှုတွေဒါဖြစ်နေတာတွေ့ရဒါကိုကျွန်တော်ပြန်ကြည့်လိုက်တယ်ကျွန်တော်နှစ်ချုပ်မှာကျွန်တော်ပြန်ကြည့်လိုက်ပြီးတော့ဒီ3နှစ်တာကာလအတွင်းမှာကျွန်တော်တို့ဒါအချိုးအချက်ပြန်ကြည့်လိုက်တဲ့အခါမှာဒီပြည်မြအားဖြင့်နေ့စဉ်ရင်တက်မှုပါကြည့်မယ်ဆိုရင်ဒါ 1.3 ဆိုတော့တစ်ရက်ကိုကျွန်တော်တို့နှစ်မှုကြော်ကြော်တော့နှစ်မှုသုံးမှု3မှုဖြစ်နေတယ်ဒါတွေ့ရတေဆုံးမှုကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဓတမ9ဦးဓတမ9ဦးဆိုတော့မတူတယောက်တယောက်တော့ပေးသွားပြီပေးသွားတဲ့အနေထားတွေ့ရတယ်။ဒဏ်ရာမှုလည်း3ဓတမ9လောက်ပဲရှိတယ်။တယောက်ကို4ယောက်လောက်ရင်းနေနဲ့ပတ်သက်ပြီးဒဏ်ရာရမှုတွေဒီလိုတော့တွေ့ရတယ်။အတွေ့အခါကျတော့ဒီဟာကိုကျွန်တော်တို့ဘယ်လိုလုပ်ဖြေရှင်းကြမလဲ။ဖြေရှင်းရတဲ့ပုံမှာလည်းကျွန်တော်တို့ပြန်စင်းသားတော့ပညာပေးမှုဆိုတာလည်းကျွန်တော်ကြည့်တော့ကျွန်တော်မရောက်ခင်ရတဲ့ပညာပေးမှုကာလတွေကတော်တော်လေးလဲကျော်လွန်လာတယ်။GNA ကရှိရင်းနဲ့စီကံပြည့်ရှင်များဖန်စီအေးယူရေးနဲ့ပတ်သက်ပြီးတပတ်တစ်ချိန်ဖန်စီမှုအစီရင်ခံစာနဲ့တလားတစ်ချိန်ပြည်လဲသုံးသပ်မှုအပိုင်းကိုလည်းလုံဆောင်သွားမယ်လို့ဗိုလ်မှူးကြီးနေထူဦးကပြောပါရယ်2018ခုနှစ်ဇန်နဝါရီလမှနိုဝင်ဘာလအထိမွန်ပြည်နယ်အတွင်းရေမတော်တဆမှုများကြောင့်တေဆုံးသူ299ဦးရှိခဲ့ပြီးထိခိုက်ဒဏ်ရာရရှိခဲ့သူပေါင်း1320ဦးရှိတယ်လို့အမှတ်စနစ်ရင်ထိန်ဒုတပ်ဖွဲ့ခွဲရုံးထံမှသိရပါရယ်